7 News 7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 
2020ရွေးကောက်ပွဲမှာတော့စစ်စဲညီနာရေးကော်မတီဖွဲ့ဖို့ကိုနေဥပဒေမှာပါထည့်သွင်းလိုက်တာပါ။အကြောင်းကြောင့်ဒီနိုင်ငံရေးပါတီရွေးကောက်ပွဲမှာအငြင်းပွားမှုတွေဖြစ်ပေါ်လာလို့ရှိတယ်။ငြင်းကြဲဆိုစစ်စဲဖြစ်ရှိနိုင်ရေးအတွက်ဒီစစ်စဲညီနာရေးကော်မတီကိုကျွန်တော်တို့2015ကဖွဲ့ခဲ့ပါတယ်။အဲဒီစစ်စဲညီနာရေးကော်မတီဖွဲ့ခဲ့လို့လည်းတချို့ကိစ္စတော်တော်များများတည်လည်ပြတ်သွားတယ်။အခုလာမယ့်2020ပြည့်နှစ်ရွေးကောက်ပွဲမှာလည်းအဲ့ဒီလိုပဲတကယ်လို့များအငြင်းပွားမှုတွေဖြစ်ပေါ်လာလို့ရှိရဲ့ဒီစစ်စဲညီနာရေးကော်မတီတိုင်းခရိုင်မြို့နယ်အစ်စ်လိုက်ကျွန်တော်တို့ဖွဲ့စည်းသွားလို့ရှိပါတယ်။2015ရွေးကောက်ပွဲတုန်းကဖွဲ့စည်းခဲ့တဲ့စစ်စဲညီနာရေးကော်မတီဆင်ဆက်မှာရွေးကောက်ပွဲကော်မရှင်နိုင်ငံရေးပါတီတွေနဲ့သက်ဆိုင်ရာဒေသအတွက်ဩဇာတိတ်ကမာရှိသူတွေနဲ့ဖွဲ့စည်းခဲ့တာဖြစ်ပါတယ်။2020ရွေးကောက်ပွဲအတွက်ဖွဲ့စည်းမဲ့စစ်စဲညီနာရေးကော်မတီတွေမှာပါဝင်မဲ့သူတွေကဗမ်းလိုက်မဲ့သူတွေဖြစ်ဖို့လိုတယ်လို့ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်ပါတီဗဟိုလုံမှုဆောင်ကော်မတီအဖွဲ့ဝင်နန်းထွင်းမောင်ကခုလိုပြောပါတယ်။ညီမရေးကော်မတီကအမှဖြစ်စေချင်တာပေါ့နော်ကော်မရှင်ကမဟုတ်ပဲပြီးပါတီအားလုံးရဲ့ဆက်ပါတော့လေးစားထိုက်တဲ့ပုဂ္ဂိုလ်တွေကနေပြီးဖွဲ့စည်းထားတဲ့ပုဂ္ဂိုလ်တွေဖြစ်နေဆိုလို့ရှိရင်တော့အင်မတန်ကောင်းပါတယ်ပေါ့နော်ဟုတ်တကယ်အဲ့ဒီဟာအဲ့ဒီကော်မရှင်ကနေပြီးတော့ဟိုစားလုပ်မယ်ဆိုလို့ရှိရင်တော့ဒါပါတီချင်းချင်းပြည်ထောင်ဖြစ်လာမယ်ဆိုလို့ရှိရင်ညီနိုင်ရတာအင်မတန်ခက်ပါတယ်ဟုတ်ကဲ့ခက်ခဲနိုင်တယ်ပေါ့နော်အပြင်လူဟိုပဲမလိုက်တဲ့ပုဂ္ဂိုလ်မျိုးပေါ့နော်လူဟိုစားပြည်သူလူထုလေးစားတယ်ပါတီတွေလေးစားတဲ့ပုဂ္ဂိုလ်မျိုးကနေပြီးတော့ဂျာကနေညှိနှိုင်းပေးမဲ့ပုဂ္ဂိုလ်မျိုးဆိုရင်ကောင်းပါလေရွေးကောက်ပွဲဆိုင်ရာညှင်းပွားမှုတွေကိုညှိနှိုင်းဖြေရှင်းဖို့အတွက်ကော်မရှင်ဖွဲ့ကွဲအစဉ်စစ်မှာစေတဲ့ညှိနှိုင်းရေးကော်မတီတွေကိုရွေးကောက်ပွဲမှာပါဝင်သက်ဆိုင်သူတွေနဲ့ညှိနှိုင်းပြီးလိုအပ်တယ်လို့ဖွဲ့စည်းနိုင်တယ်လို့ရွေးကောက်ပွဲကော်မရှင်ရဲ့နည်းဥပဒေပြင်ဆင်ချက်မှာထည့်သွင်းထားပါတယ်